ဖိလစ်ပိုင်နီနိုင်ငံကရာဇဝတ်မှုခုံရုံး ICC တို့ပြန်လည်ဝင်ရောက်ရင်ရွေးချယ်မရှိကြောင်းမကြသိမီကရွေးကောက်တင်မြောက်ခံသမ္မတတဲ့ဖာလီနာမာကော့စ်ဂျူနီယာမှာပြောကြားခဲ့တာဖြစ်ပါတယ်။သူဒီရခင်သမ္မတဟောင်းဒူရာတဲ့ရည်တည်ချက်ကိုထောက်ခံတော့လဲလူအခွင့်အရေးလှုပ်ရှားသူများရဲ့တောင်းဆိုချက်ကိုပယ်ချထားကြောင်းဆက်လက်ပြောကြားခဲ့တာနဲ့ပတ်သက်ပြီးအယ်ဂျာဇီရာသတင်းဌာနကရေးသားဖော်ပြထားပါတယ်။သမ္မတဟောင်းလိုရီဂိုဒူရာတဲတီနယ်သာလန်နိုင်ငံဒီအိမ်မြို့အခြေဆိုင် ICC မှာ2019ခုနှစ်တွင်နှုတ်ထွက်ခဲ့တာဖြစ်ပါတယ်။ဒူရာတေးဒီတရားမဝင်ဝေးနှိမ်နေလုပ်ငန်းစဉ်တွင်လူပေါင်းထောင်နဲ့ချီပြီးတက်ဖြတ်ခဲ့ကြောင်းဆွဲချက်ဖြင့်ယမန်နစ်က ICC တရားရုံးနှင့်စုံစမ်းစစ်ဆေးမှုခံခဲ့ရပါသည်။ဖိလစ်ပိုင်ဟာ ICC ကိုပြန်ဝင်ဖို့ရည်ရွယ်ချက်မရှိပါဘူးလို့ဒဲသာရှင်းလင်းပွဲတစ်ခုမှာမာကော့စ်ဂျူနီယာကဖြေကြားခဲ့ပါသည်။ပြီးခဲ့တဲ့ဇွန်လ30ရက်နေ့တွင်အာဏာရလာခဲ့တဲ့သမ္မတမာကော့စ်ဒီမကြာသေးမီကသူ့ရဲ့တရားရေးဆိုင်ရာအတွင်းဝင်နဲ့အခြားဥပဒေအကြံပေးများကိုတွေ့ဆုံခဲ့ပြီးငွေနှိမ်နေလုပ်ငန်းစဉ်ကြောင့်တက်ဖြတ်မှုများပေါ် ICC ရဲ့စုံစမ်းစစ်ဆေးမှုဖြစ်နိုင်ခြေကိုဆွေးနွေးခဲ့ကြောင်းအဆိုပါသတင်းစာရှင်းလင်းပွဲတွင်သက်သက်ပြောကြားခဲ့ပါသည်။2011ခုနှစ်နိုဝင်ဘာလ3ရက်နေ့မှ2019ခုနှစ်မတ်လ16ရက်နေ့ထိဒူရာတေးရဲ့ငွေနှိမ်နေလုပ်ငန်းစဉ်တွင်တက်ဖြတ်မှုများကိုစုံစမ်းစစ်ဆေးရန်လုပ်ပိုင်ခွင့်ရရှိနေကာရင်ခန်းကိုပြီးခဲ့တဲ့နှစ်စက်တင်ဘာလတွင် ICC တရားသူကြီးများကခွင့်ပြုခဲ့ပါသည်။တို့တော့ ICC အနေနဲ့တရားစီရင်ပိုင်ခွင့်မရှိတာကြောင့်ဖိလစ်ပိုင်အစိုးရကကာရင်ခန်းထံသို့ပေးစာတစ်စောင်ပေးပို့ပြီးစုံစမ်းစစ်ဆေးမှုကိုဆိုင်းငံ့စေခဲ့ပါတယ်။ကျွန်တော်ဒီမှာစုံစမ်းစစ်ဆေးနေပါတယ်လို့ပြောပြီးတကယ်လည်းဆက်လုပ်ပေးနေတာပဲ။ဘာကြောင့်ဒီလိုဖြစ်ရတာလဲလို့ ICC စုံစမ်းစစ်ဆေးမှုပြန်လဲစတင်နိုင်ခြင်းကိုမာကော့စ်ဂျူနီယာကမေးခွန်းထုတ်ခဲ့ပါတယ်။တကယ်တမ်းမှာ ICC တရားစွဲဆိုရင်မလိုလားတဲ့။ဒါမှမဟုတ်စောင်းရနိုင်စွမ်းမရှိတဲ့နိုင်ငံများတွေနောက်ဆုံးအားကိုအားထားပြီးရနိုင်ငံတကာတရားရေးမျက်နှာစာဖြစ်ပါတယ်။အဆိုပါတရားရုံးရဲ့စီမင်းစည်းကမ်းအရနိုင်ငံတကာနိုင်ငံဒီအမှုစွဲချက်တစ်ခုပေါ်ပြည်တွင်းတွင်စုံစမ်းစစ်ဆေးနေပြီဆိုပါက ICC ရဲ့စုံစမ်းစစ်ဆေးမှုဆိုင်းငံ့ပေးရန်တောင်းဆိုနိုင်ပါတယ်။ဒေါက်တာရှေ့နေကာရင်ခန်းဒီပြီးခဲ့တဲ့ဇွန်လတွင်၎င်းရဲ့စုံစမ်းစစ်ဆေးမှုများကိုပြန်လည်စတင်ရန်ကြိုးပမ်းခဲ့ပြီးဖလော်ဝိုင်းအစိုးရထံမှတောင်းဆိုထားတဲ့ဆိုင်းငံ့မှုတွေအာမခံချက်ပေးပြီးမရကြောင်းစုံစမ်းစစ်ဆေးမှုကိုတတ်နိုင်တယ်များအစောတည်းပြန်စတင်ကြောင်းမိမိကောက်ချက်ချပါတယ်လို့ပြောကြားခဲ့ပါတယ်။ဒူရာဒီနှိမ်နှင်းမှုတွင်ဝေးစေဝအမှုများနဲ့ပတ်တပီးတန်လျာရှိသူ6000ကျော်တေဆုံးခဲ့ကြအောင်ရဲတပ်ဖွဲ့ရဲ့စည်ရင်စရာများကိုအခြေခံပြီးအေဂျာစီရာသတင်းတွေပေါ်ပြထားတာဖြစ်ပါတယ်။